TV ကလေးရတော့ပညာဒါနအတန်းအတွက်စတေးရမြောင်းနေရိုက်ပြီးတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ဒီနေ့ဗီဒီယိုဖိုင်လေးမှာတော့ဘာကြောင်းလေးတွေထည့်ပြီးတော့သင်ပေးသွားမလဲဆိုရင်ဒီဖက်ဆောက်အုပ်လေးစားဖို့ဖက်ဆောက်လေးကစိုက်ချဲ့ထားတာ ready မဖြစ်သေးတဲ့အတွက်ကြောင့်မလို့ဖက်ဆောက်လေးမစားရင်မှဒီဂျပန်စားသင်လို့ရှိရင်ဂျပန်လူမျိုးတွေနေစင်သုံးတဲ့စကားပြောလေးတွေနေစင်သုံးတဲ့စကားပြောလေးတွေနဲ့နှုတ်ဆက်စကားလေးအကြောင်းကိုဒီဂျပန်စားဖဏီလေးလေးလေ့လာရင်နဲ့ဖဏီလေးလေးဘလို့ဖတ်ရင်ကောင်းမလဲဆိုတာလေ့ကျင့်ပေးရင်နဲ့နှုတ်ဆက်စကားလေးတွေနေ့စဉ်လုံးစကားပြောလေးတွေကိုသင်ကြားပေးသွားမှာဖြစ်ပါတယ်ရှင်။အဲ့တော့ဂျပန်နိုင်ငံတစ်နိုင်ငံမှာပေါ့နော်ယဉ်ကျေးမှုတစ်ခုစီရှိကြပါတယ်။ဥပမာဒီပေါ့ဒီဂျပန်နိုင်ငံနဲ့မြန်မာနိုင်ငံမှာဆိုလေမြန်မာနိုင်ငံကလူတွေကများသောအားဖြင့်ပေါ်ရွေးတကြတာမျိုးတွေဒီလိုမျိုးအားနာတကြတဲ့ပုံစံမျိုးလေးတွေရှိတယ်ပေါ့နော်ဂျပန်နိုင်ငံမှာကြတော့ဂျပန်နိုင်ငံဂျပန်လူမျိုးနဲ့တွဲပြီးတော့မြင်ရမှာကနှုတ်ဆက်စကားဆိုတာမျိုးပါဂျပန်နေသည်နှုတ်ဆက်စကားရဲ့အရေးကြီးပုံကိုအမြဲတမ်းပေါ့နော်ဒီအလုတ်ခွင်မှာပဲဖြစ်ဖြစ်အပြင်မှာအမြဲတမ်းကိုပဲနှုတ်ဆက်စကားဘလောက်အရေးကြီးကြောင်းဆိုတာကိုအမြဲတမ်းပဲထည့်ပြီးတော့ပြောပြလေးရှိပါတယ်အရင်ဆုံးနှုတ်ဆက်စကားလေးတွေမတင်ပေးခင်မှာသူတို့ပြောပြရတယ်ပေါ့နော်ကိုကြားဘူးတဲ့ဒီဂျပန်နေပြပြဘူးတဲ့နှုတ်ဆက်စကားရဲ့အရေးကြီးပုံနဲ့ပတ်သက်တဲ့ဒီဇလန်းလေးတစ်ခုအကြောင်းမဖြစ်ရမှန်လို့လည်းကြားဘူးတယ်ပေါ့နော်ဒီဖြစ်ရမှန်လို့လည်းကြားဘူးတဲ့ဒါပေမဲ့လည်းအတီးကြတော့မမှန်ဘူးတို့တော်ညာလေသူတို့တွေကဂျပန်စကားပြောလေးရဲ့ဂျပန်နှုတ်ဆက်စကားရဲ့အရေးကြီးပုံအကြောင်းကိုပြောပြထားတဲ့အကြောင်းလေးတစ်ခုရှိပါတယ်တခါကတည်းဒီဂျပန်နိုင်ငံကစက်ယုံတစ်ခုမှာပေါ့နော်ကောင်မလေးတယောက်ရှိတယ်ကောင်မလေးတယောက်ကအဲ့ဒီစက်ယုံရဲ့အဝင်ဝမှာပေါ့ဒီစက်ယုံဆောင်တဲ့ဦးလေးတယောက်ရှိတယ်ပေါ့အဲ့ဒီဦးလေးကြီးကအမြဲတမ်းအဲ့ကောင်မလေးရဲ့ယုံနာတိုင်းပေါ့အဲ့ဒီဦးလေးကြီးကိုမနှမိုးလင်းတာနဲ့ဟိုဂျပန်လိုပေါ့နော်မြန်မာလိုဆိုရင်တော့မင်္ဂလာပါပေါ့ဟိုပြန်လို့ရှိရင်လည်းမြန်မာလိုဆိုရင်တော့ပြန်တော့မင်းတော့စသဖြင့်ပေါ့ဒါကတော့မြန်မာလိုပြောပြရတာပေါ့နော်သူကဂျပန်လိုသွားတိုင်းပြန်တိုင်းနှုတ်ဆက်သွားလေးရှိပါတယ်တဲ့တနေ့ကြတော့တဲ့အဲ့ကောင်မလေးကဒီအဝင်နှုံးကစက်ယုံနဲ့အဝင်မှာနှုတ်ဆက်သွားတယ်မင်္ဂလာပါလို့ပေါ့နော်ဒါပေမဲ့အပြန်ကြတော့နှုတ်ဆက်တန်ကိုမကြောက်ဘူးတဲ့မကြောက်ဆိုတော့ဒီချမ်းဒီစက်ယုံဆောင်တဲ့ဦးလေးရလေဒီကောင်မလေးလာတာကိုလည်းသူမြင်တယ်ဒါပေမဲ့လည်းအမြဲတမ်းနှုတ်ဆက်စကားကြားနေကြကောင်မလေးစီကနှုတ်ဆက်စကားကလည်းမကြားသေးဘူးသူမပြန်သေးမှလည်းသိတယ်ပေါ့နော်အဲ့ဒီအချိန်မှာအလုံးကဒီစက်ယုံယူပေါ့စက်ယုံကအေးကန်းစက်ယုံယူပေါ့တကားတွေအလုံးပိတ်နေပြီအဲ့တော့တကယ်တော့အဲ့ကောင်မလေးကသူကတနေရမှာစက်ယုံဝင်တနေရမှာရောက်နေတာအဲ့ဒီအချိန်မှာသူရှိမှမသိပဲနဲ့လူတွေအလုံးကတကားတွေပိတ်သွားတယ်ပေါ့နော်အထဲမှာသူကတကားပိတ်ခံရလို့ဒီအထဲမှာသူကအေးဆက်အခြေအနေကလုံးဝမကောင်းတဲ့အခြေအနေဖြစ်နေပြီပေါ့ဒါပေမဲ့လည်းဒီစက်ယုံဆောင်တဲ့ဦးလေးရပါတော့သူ့ရဲ့နှုတ်ဆက်စကားတန်မကြသေးတော့ဒါမဖြစ်နိုင်ဘူးသူ့အထဲမှာရှိမယ်လို့ထင်ပြီးတော့စက်ယုံတကားကိုဖွင့်ပြီးတော့ဝင်ကြည့်တော့မှသူ့ကိုတွေ့ပြီးတော့ကဲတင်နိုင်ခဲ့တယ်ပေါ့နော်ဆိုလိုချင်တာဒီဖြစ်ရလေးတစ်ခုကနှုတ်ဆက်စကားလေးတစ်ခွန်းကြောင့်လူရဲ့အသက်တောင်ကဲသွားတယ်ဆိုတဲ့ဥပမာလေးဖြစ်နေကိုရီကိုနှုတ်ဆက်စကားဘလောက်အရေးကြီးပါတယ်ဆိုတဲ့အကြောင်းကိုသင်ယူခဲ့ရတာပါနောက်တစ်ခုကဘာရှိသေးလဲဆိုလို့ရှိရင်ဒီနှုတ်ဆက်စကားရဲ့ဘလောက်တောင်အရေးကြီးလဲဆိုလို့ရှိရင်ပေါ့နော်တခါယုံမှာအလုံးလုံးတုံးကပေါ့နော်ဒါရှိလို့တန်တန်းချောင်းမှာအဲ့ဒီအလုံးယုံမှာပါပါလဲဆိုရင်ဒီစာသင်ခန်းကနှစ်ခန်းရှိတယ်ဆီယာမအင်အားကဆီယာမအင်အားကစုစုပေါင်း3ယောက်ပဲရှိတယ်ပေါ့နော်တယောက်ပဲနှစ်ယောက်စာသင်နေတယောက်ပဲနားလို့ရတယ်အကယ်လို့မြန်တယောက်ကသာဒီလိုမျိုးခွင့် leave you ရဲ့တယ်ဆိုလို့ရှင်ဆီယာမနှစ်ယောက်လုံးကတနေကုန်အခန်းတစ်ခန်းစီကနေမထွက်ရဘဲနဲ့တနေကုန်စာသင်ရတယ်ပေါ့အဲ့တော့အဲ့ဒီအချိန်မှာဆီယာမအင်အားမလုံလောက်မှုကြောင့်ဆီယာမတယောက်ထပ်ပြီးတော့ interview ခေါ်တယ်ခေါ်တဲ့အခါမှာလာပြီးတော့ interview တဲ့ဆီယာမအန်ဒူးအဆင့်အောင်ထားတယ်ဒါပေမဲ့လည်းသူ့ကိုအလုံးမခန့်ခဲ့ဘူးစာလဲတော်တယ်အန်ဒူးလဲအောင်ထားတယ်ဘာကြောင့်လဲလို့ဒီဂျပန်မောင်ကိုသွားပြီးတော့မေးကြည့်တဲ့အခါမှာစာသင်ပေးမယ့်ဆရာမတယောက်ကတဲ့နှုတ်ဆက်စကားကိုအင်တာဗျူးလာဖြေတာနှုတ်ဆက်စကားမပြောလို့တဲ့ဆိုတော့ကိုရီးယားသူတို့ဘလောက်ထိ serious ထားလဲဆိုတာကိုမြင်လိုက်ရတယ်။နောက်ထပ်ဥမာတစ်ခုအကြတော့ကိုရီးယားစာသင်တော့မေခွန်းဟောင်းနေတော့ reading ထဲမှာလည်းပါတယ်။နှုတ်ဆက်စကားလေးတစ်ခွန်းကတဲ့ဒီတင့်ရဲ့ဒီဘဝကိုတော့ပြောင်းလဲသွားနိုင်တယ်ဆိုတာယုံလားတဲ့။ဘာလို့လဲဆိုရင်တဲ့ဥပမာပေါ့နော်ဒီအလုတ်ခွင်မှာတဲ့အရေးချင်းတော်တဲ့နေရာမှာအရေးချင်းတူတဲ့လူနှစ်ယောက်ရှိတယ်ဆိုပါစို့တဲ့အဲ့နှစ်ယောက်မှာနှစ်ယောက်လုံးကထပ်တူညီတဲ့အလုပ်တွေကိုလုပ်နိုင်တယ်အရေးချင်းကလည်းတအားရှိတယ်ဒါပေမဲ့လည်းအဲ့နှစ်ယောက်ထဲမှာတစ်ယောက်ကတော့နှုတ်ဆက်စကားအမြဲတမ်းပြောတယ်တတိယတွေပါလာရင်နောက်တစ်ယောက်ကကျတော့ပါဇက်ပိတ်ပြီးတော့နှုတ်ဆက်စကားမပြောဘူးတဲ့အဲ့တော့အကယ်လို့မြင်မော်တဲ့နှစ်ယောက်ထဲကတစ်ယောက်ကိုပေါ့ယာတူတိုးပေးရတော့မယ်ဆိုရင်တစ်ယောက်ပဲရွေးချယ်ရတော့မယ်ဆိုရင်တင်တာတတိယဆိုလို့ရှိရင်ဘယ်သူ့ကိုရွေးမလဲပေါ့စားထဲမှာဖလှယ်ရတာပေါ့နော်
ကိုလေးစဉ်းစားမိပါတယ်။အမြဲတမ်းနှုတ်ဆက်စကားပြောတဲ့လူကြတော့သူနဲ့ကိုနေကြမှာယဉ်နီမှုတစ်ခုလိုခံစားလိုက်ရတယ်။နှုတ်ဆက်စကားမပြောတဲ့လူကြတော့လေသူ့ကိုလည်းကိုကမခင်ကိုကလည်းသူ့ကိုမခင်အဲရှိန်ရှိန်ကြီးဖြစ်နေတဲ့ခါကြတော့သူ့ကိုလည်းကိုကအခွင့်အရေးပေးမိမှာမဟုတ်ဘူးလေ။ဒါကြောင့်မလို့နှုတ်ဆက်စကားလေးတခွန်းကကိုယ့်ရဲ့ဘဝကိုတော့ပြောင်းလဲသွားနိုင်တယ်ပေါ့ဆိုလိုတာကအခုဒီနေ့ဗီဒီယိုဖိုင်လေးမတင်ခင်မှာဘာကြောင့်ဒီလိုအကြောင်းလေးရှင်းပြနေလဲဆိုရင်ကိုလေးလာတင်ယူနေတဲ့ဘာသာတွေကဘယ်နေရာမှာအသုံးဝင်မလဲကိုလေးလာတင်ယူနေတာကဘာအတွက်ကြောင့်လေးလာတင်ယူနေရလဲဆိုတာကိုကျောင်းသားကြီးသိထားပြီးတော့အလေးနဲ့ထားပြီးလေးလာထားမယ်ဆိုရင်ပို့ပြီးတော့အထောက်အကူဖြစ်မယ်လို့ထင်မိတဲ့အတွက်ကြောင့်ပါနော်ဒါဆိုရင်ဒီနေ့တဲ့ဗီဒီယိုဖိုင်ကဆမ်မီဝဲမှာပါလာဆုံးဆမ်မီဝဲအတွက်မဟုတ်ဘူးဒါပေမဲ့လက်တွေ့တစ်သက်လုံးဂျပန်နဲ့ပတ်သက်ပြီးလုံသမျှကာလပတ်လုံးမှာဒီစကားတွေကအမြဲတမ်းပါဝင်နေမှာဖြစ်ပါတယ်ဒါကြောင့်မလို့တတိချာချာဒီဗီဒီယိုဖိုင်လေးကိုဒေါင်းဝင်ဒေါင်းထားမယ်ဒေါင်းပြီးသွားလို့ရှိရင်စကားလုံးလေးတွေရဲ့စာတွေကိုထပ်ခါထပ်ခါလေ့ကျင့်ပြီးတော့အမြဲတမ်းသုံးဖြစ်အောင်လုပ်ပါမယ်နောက်ဆုံးကိုတယောက်တည်းဂျပန်သားမြန်မာလူမျိုးတွေကညာတော့အပြင်ပါဇက်ကမရဲပါဘူးရှက်တက်ပါတယ်ဥမာပေါ့လေကျင်းစရာလူမရှိလို့ပြောမထွက်ဘူးဖြစ်နေခဲ့လေဆိုလို့ရှိရင်အ ਨੇ ဆုံးပေါ့နော်လိုက်ရှိရဲ့ဒီဗီဒီယိုဖိုင်လေးတွေကွန်မန့်အောင်ပါမနက်ဆိုလဲမင်္ဂလာပါဆိုတာဂျပန်လူလေးဖြစ်ဖြစ်နေကင်းဆိုလဲမင်္ဂလာပါဆိုတာဗီဒီယိုဖိုင်လေးတွေအတင်ပေးမယ်ဂျပန်လူလေးပဲဖြစ်ဖြစ်အဲ့လိုမျိုးလေးအပြန်အလှန်ပြောမယ်ဆိုရင်တော့မှတင်ထားတဲ့စာလေးတွေကနေ့တိုင်းနေ့တိုင်းထီရောက်မှုရှိနေမယ်လို့ထင်မိပါတယ်နော်ဒါဆိုရင်စပြီးတော့ကြည့်အောင်အဲ့တော့ဒါလေးတွေကတော့နှုတ်ဆက်စကားလုံးလေးတွေပါသို့တော်ညာလေကျောင်းသားတွေကအခုမှဟီရာဂနာခတာဂနာသင်မိထားစာဖြစ်တဲ့အတွက်ကြောင့်အရင်ကြီးတော့ဖတ်နိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့မြန်မာလိုအသေးပဲလေးတွေမရှင်းပြခင်မှာစကားလုံးလေးတွေကိုပဲဖတ်နိုင်အောင်အရင်ဆုံးလေ့ကျင့်ပေးသွားမှာဖြစ်ပါတယ်ဒီဟာလေးကိုကြည့်လို့ရှင်ဒါလေးကအိုပါတေချာချက်ထားမယ်ဆိုတော့ဒီမှာပါအိုဒါလေးကဟပါဟတခဲလေးထည့်ဖို့အတွက်ဟတယ်ဆိုတော့ဟအိုဟဒါလေးကရာယူရောရေရောပါအနောက်မှာဥဆိုတဲ့စကားလုံးလေးတွေ့ပါတယ်ဥဆိုတဲ့စကားလုံးလေးတွေ့ရင်ဖဏီနှမျိုးရှိတယ်ပြောခဲ့ပါတယ်အတန်ရှည်ဆွဲတဲ့နာရဲ့ပုံမှန်အတန်တိုင်းဆွဲတာရဲ့ပေါ့နော်အတန်ရှည်ဆွဲဖို့ဆွဲရမလားမဆွဲရမလားသူ့ရှိကဟာကိုကြည့်ပါတယ်ရာယူရောရောဒီလိုင်းနံပါတ်5မှာရှိတာမလို့3နဲ့5နဲ့ဆိုရင်အတန်ရှည်ဆွဲတာဆိုတော့အိုဟာယောဘယ်လိုဖတ်ရလဲဆိုရင်အိုဟာယောဒီဥလေးကိုအိုလို့ရေးလဲရတယ်ယူလို့ရေးလဲရတယ်ပေါ့နော်အချို့တွေကကြတော့ YO အပေါ်မှာဘားလေးဆွဲလိုက်တယ်ဒါကရိုမားကြီးဖြစ်နေပြောင်းသွားတာပါဒါလေးကယော်လေးအနောက်မှာဥလေးကရင်အတန်ရှည်ဆွဲတာဆိုတော့ယူလေးခက်ရေးလဲရတယ်ဒိုမဟုတ်အိုလေးပဲရေးပြလဲရတယ်ဒိုမဟုတ်အချို့တွေကကြတော့အတန်ရှည်ဆွဲမှန်းသိအောင်ဘားလေးပဲလေးရေးပြပါတယ်ပေါ့နော်ဒါကရိုမားကြီးနဲ့ရင်းနှီးပါအိုဟာယောဘလို့ပြောလဲဆိုရင်အိုဟာယိုဒါလေးကခိုပါအဲ့လိုနှစ်ချက်တွေ့ခဲ့ရင်အတန်ပြောင်းမှာလို့ပြောတဲ့ခိုဆိုတာခါခီခုခဲခိုဆိုတော့သူကနေအတန်ပြောင်းရင်ဂါခီခုခဲကိုအိုဟာယိုကိုအိုဟာယိုကိုဒါလေးကစပါစပေါ်မှာနှစ်ချက်တင်တော့စအဲ့နှစ်ချက်တင်ထားတာမြင်အတန်မြင်ရမယ်ဆိုတော့စကိုနှစ်ချက်တင်ဇအိုဟာယိုကိုဇအိုဟာယိုကိုဇဒါလေးကဤပါအိုဟာယိုကိုစားဤအိုဟာယိုကိုစားဤဒါလေးကမပါဒါလေးကစုပါအဲ့တော့သူရေးထားတဲ့အတိုင်းဖတ်ပြလိုက်မယ်ဆိုရင်တော့အိုဟာယိုကိုစားဤမစုအိုဟာယိုကိုစားဤမစုဂါဂီကူကေခေါ်လို့ဖတ်လို့ရတယ်ဂါဂီကူကေကိုလို့ဖတ်လို့ရတော့အိုဟာယိုကိုစားဤမစုလို့ဖတ်ပါတယ်အဲ့တော့အဲ့လိုဖရင်မှားလာပါတော့။အဲဆိုရင်မြန်တောင်ဥမာလေးတစ်ခုပေးပါမယ်။မြန်မာစကားနဲ့ကိုရီးယားမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မြန်မာစကားနဲ့ဥမာလေးတစ်ခုပေးကြည့်ပါမယ်။ကျေးဇူးတင်ပါတယ်ရှင့်။အဲ့လိုပြောလို့ရှိရင်မှားလာပါတော့။အဲ့တော့တာရကနှစ်ခုရှင်ကြည့်လိုက်လို့ရှိရင်ကျေးဇူးတင်ပါတယ်ရှင့်ဆိုတဲ့စကားလုံးလဲမှမားသလိုအိုဟာယိုကိုစားဤမစုဆိုတဲ့စကားလုံးလဲမှမားပါဘူး။ဒါပေမဲ့လေတခုခုတော့ခံစားရပါလိမ့်မယ်ကျေးဇူးတင်ပါတယ်ရှင့်လို့ဘယ်မြန်မာလူမျိုးမှမပြောပါဘူးအနှဲငယ်တော့လေတံမြန်တဲ့အတန်နဲ့ပြောကြပါဗျထိုနည်း၎င်းမယ်ခုနကတလုံးချင်းစီဖတ်ရင်လည်းမှားမားသလိုဒီထက်ပိုပြီးတော့ဖဏီးအပန်လေးရတော့ Ohio ကောရောကောပဲဇာနဲ့ဤနဲ့ကိုပေါင်းပြီးတော့ဇိုင်းလို့ဖတ်လိုက်ပါမယ်ဇိုင်းဇာနဲ့ဤနဲ့ကိုပေါင်းပြီးတော့နှစ်တန်ပေါင်းတဲ့အတန်နဲ့ဇိုင်းမနဲ့စုနဲ့ကိုပေါင်းပြီးတော့မစုမစုကိုမမက်မအတန်လဲပါမယ် S အတန်လဲပါမယ် mess မဟုတ်ဘူးเนาะ mess Ohio gozaimasu Ohio gozaimasu Ohio gozaimasu
Golu Paleyare, Golu Paleyare, Ohio Gozaimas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 , Adebe Liga, Beche Mabio Amlezoe, Mane Ea Tare Achingani Bono, Mane Ea, Chau Nai, Konanai Logani, Senai, Sudanai Matangi, Motmiadoapi, and Senai Matangi, Senai Lobo, Senai Winsen Lausuin Piovare, Tue Adebe Ligaro, Mingala Mane Kema, Sure Adebe Ba. Mingala Manekema Mingala Manekema Japan Lumio Ready Diaune Dia Manekema Dure Suin Disagalin and no Sata Jabare Ohio Gozaimas Ohio Gozaimas Ohio Gozaimas Sadapin no Sata Jabare I tell Mama Go Dure Luga The Lumio no Jenny at the Jenny Bari Pinny Mesuino Gozaimas Limatevene Ohio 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 Sadapine A Duga Lipinele Misa Luyabare That's why Japan Lumutia web PP, Ubamabo, no Kua, Japan Gongni, Winnie Bilo, Dwejiba. The Zondi on a Dwee, so ye, Pyongbia, you name Miabau, Pyongbia, Nemalumuri, a gemma, Goridi, Japan Lumuna, Dwello, Mesoe, Yomaya, and Yoma Lucia, the Lobe, Japan Lumuna, Dwello, in, Throjide, a legion, Lobiabame, Pa, legion, Lesoe, no say Abame, no Sades Rale, Pazaga, Dwigia, no Salumiabau, a chain carbo, Mudibiro, no Saba, Manekema, Dwigaye, Ohio, gozaimas. Ohio, gozaimas. Ohio, gozaimas. Kotwege raga, shueru denu pieye no, tawalao bepyolu yare, Ohio. Ohio, alumuli, pyobiyaba me. Shueru denu mohobe ne jidu duira uro, Ohio lu pyobiyolu sheno, anenge, shainalu pyoba me. Niyang shimbyalu sheye, tange jeon jesu no, pyolu yaware, me yaima u, kotha jire seya mao jesu. Pabiolojin, Ascendima, Mahobau, Tony Lagau Mabe, a dog of your Zagaloa, Jerudan, who came in a lu, Doma, Sagaga, Nyado, I think, Japanzai, a Yusama, Kudu the Laugaro, Sajang Shin, Shidwa the Lu, Shinjire Bago, Dwabare, Doyen to Dwa the Lu, Mayenjebu, Dabemele, Jenire Bango, Dwabare. Hello, Ohio Gozaimas Lia, Beji Mano Seam Lezoe, Mingala Manekema, Maneku Ea Tare Achema, Mane Ea Tare Chiani Senai, Nima Soundi Wono, Nilegim Bamakubiangi Achen Lezoe, Ohio Gozaimas Lu, No Saja Ono. Tasoe, Tigelu Kodriaga, Manekema Dridam Hobene, Nilegema Dridasoe, or Blue Gojamale Wono. Tasoe, Isili Pajia On. Dalia Kuba, Bazabau Lezoe, Kolu Biobare, Ko. On, only to get Lucian yellow, to got to Miane Bawarele, only bounded at the Nada Lute Migere, and in on and on Zoro, Ka Kozoro, Can King Kong Can Kontabame, Kong, Kong Lopame, Blue Palace, eh? Kong, K-O-N, Kong, Dalia Ni, Kong Ni, Kong Ni, Dalia Chi. The Gago, what I see a video fine wo. Dibono, serious Tavi Lila near Lusoin, Dizagaloniria, a good yenir Zagaloniri at Antwako, Gangon Mamini Mavano, Talia, Kone on a bauno, con. Yamalu Gabiava, me. Kawine Kawi was when another name me. Kawi was when not that Kawi was when not that look to Mamma Pabu, Conlo where Padalo Babe, Unso Rezagaloni doing le, Quema Payabau, Con Con and Pamini Bau, Conlo Paba, me, con. Con ni chi. Konichi. Daliga hapi donyale, takadiema, walu payabame, niena luma biono, champagneka, walu payabame, paja, hali niadane, walu payale surago, grammari tene kama, tedemiro shima, shimbiadavame, a kubiolushin, shushakadama solo, lolo zero, dimadria hago, walu be payama. Aro, laisoji, tegelo dividu fanci, no, ci, and laisoji wono. Konichiwa. Konichiwa, konichiwa, konichiwa. Lupa amle soin. Konichiwa, konichiwa, konichiwa. Jaro ni legen mo. Sette sananai lo ache miwa ne biro. Ni legen taunai le nai bono. Alumyo ache le soin. Konichiwa, konichiwa. Adebega, mingala ni legen ma sure adebe pito abare. Konichiwa adebega, mingala ni legen ma sure adebe leba. Konichiwa. Taku Amale Shidi Bono, Guaro Kodri Umali Tru Yodoraga, Jaunari Tamama Suluba, Adi, Japan Jama Lode, Jaunadia Wu Alunu Temigere, Temigero Duale, a young woo, serious Tavi Roli, the Manekenko, Sadinzi Mawot, too,
อันนี้เนี่ยเล่อะไรตัวอะไรบ่เนาะมันในเข่งกูนายยันในเซนายเดินตะขาเตียนอะไรตะขาลีชาดังเวงไอเดียวมันเต็มที่ดอกนี่เลยกินสนนายีแต่นายเรามาเปลี่ยนเวียนเตียนอะไรขายสิเดตัวกูมันในเข่งกูนายดูโลชินอ่ะโอ้ฮายโอ้กุซายมาสุดานุสเดออะไรแม่เนี่ยมันในเข่งมาดูเลยปัทมาซงดูอะไรอะไรเนี่ยตะนายเราจะรอเดียนเนี่ยอบียามีรอเวียนเนี่ยบ่เนาะโอ้มาเวียนเลยดูว่าเล่มาดูอะไรบีรอคนนี้ชื่อว่าไอ้อะไรมีสวาลีสุโรจนาลีที่นุสเซจะก้าวสุดานี
ันจะตัวนายยูจีเนี่ยนายยูจีอยู่ท่าส่วนนี่เลยเอาบีนี่เลยเอาบีส่วนกู้สีพีลาเลยนี่เลยลูลานุสเดย์ยันนี่เอาบีส่วนกู้สีเด็กขายพีลาเลยยันนี่ลูลานุสเดย์กูมาพิวอ่ะแค่ไม่พิวอ่ะแค่ตัวตัดเชนี่เด็กขายจะรอพิวเรียบบนถ้าเป็นเมลีอะไรที่พิวเสียเลยไม่รู้สรุปจริงนะนุสเซจักาพิวพิวอะไรแม่เนี่ยนุสเซจักาสุราลุเนียปัทมาซงตันนี่ดามาปัทมาซงซาดูเฉยมาโนซาไลด์มันในเขียนด้วยเลยมันในเขียนไลนี่เลยเขียนด้วยเลยนี่เลยเขียนไลยันนี่เขียนด้วยเลยยันนี่เขียนไลอาจารย์น่ารู้มิวเฉยงูจีนีบีโรเฉยงจ้าบีโซบีไลโนซาดามิวโรมโหผู้บ่เนาะอะไรเอาไว้มามาเจเจนาวะส่วนซาบีโรเบลเมส่วนนี่เลยเขียนมาด้วยคนิชิวะมันในเขียนมาด้วยโอฮายโอกุไซมัสโอฮายโอกุไซมัสนี่เลยเขียนส่วนคนิชิวะนี่เลยเขียนส่วนคนิชิวะนี่เลยเขียนส่วนคนิชิวะถ้าส่วนยันนี่เกี่ยมาด้วยบีมาจ้าบ่าวเนาะถ้าเรียกโคเนอเนส่วนคงอันนี้นะว่าลุงมาเบียวบ่าวเนาะฮ่าเลยฮ่าบ่าวเว่ฮ่าบ่มันนั่นเช็ดเจ้าหน้าบ่าวเลยฮ่ากันนี่อัตเต็มยังวินนั่นเช็ดเต็มบ่าวลุงเบียวบ่าวเลยบ่าวที่มาอ้อนเลยบ่าวบ่าวบีอ้อนเลยบ่าวลุงเชียนเสกฮันเนี่ยป้าวเลยสุรอเอ็นเอ็นอ้อนเอ็นอ้อนสุรอบ่าวไลสุรอแบนเลยคงแบนหลุดไปเลยส่วนคงแบนดีมาเลยฮาลีกูว่าหลุดไปบ้างไหมคงแบนวะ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 ยังได้ไปอาจารย์มิงลายันนี่เกมาวโนมิงลายันนี่เกมายันนี่ลีนัยงานัยนับไปตัวเรื่องเช่นนี้ส่วนคงแบนวะคงแบนวะหลุดไปเลยอาบาร์เต้องอุชิบาบีโนโอฮายโอกุไซมัสโอฮายโอกุไซมัสคุณิชิวะคุณิชิวะこんにちは、こんばんは、こんばんは、こんばんは。あげろ、あぐるのビデオファイルを私はニャドアピンニャバリでねり、ビデオファイルで見とわるし、ニャエフウェイしろで、グナイルニャドアピン教じゃばれ、てげじにそういん、あぐフェイスオーマーそういん、あとが GNGN ね教じゃれり、グナイ。あら、ジャパンルーリー教じゃばめ。だりがお、だりがお、だりがや、おや、だりやす、おやす。ダリアミ、オヤスミ、ダリアナ、オヤスミナ、ダリアサ、ダリアイ。タロニンズイペイン、オヤスミナサイ、オヤスミナサイ。タロニンズイペイン、グナ、ナメテウマルウェ、ママドニャレ、ネネリメネニリペジアウノ、オヤスミナサイ、オヤスミナサイ、オヤスミナサイ。サーネイネオパウミロ、サインロパライメ、アマジライリ、SAI サイン。サインカンライネメスイン、サイサイカンランロコラマンホダ、サインサインロコラマロ、オヤスミナサイン、オヤスミナサイン、オヤスミナサインズレディベガ、エドメエチェン、グナイロビョラバ、グナ。ラスウィンテネダマ、チェンリジメシレ、マナニレニャニニャスウィリグシレ、ペチェンマトゥトゥトゥ、ディレミュウチェタメスウィン、カンガウノサルウヤバビ、ナメティカ、オハヨゴザイマス、オハヨゴザイマス、ナメネカ、コニチワ、ナメネカ、コニチワ、ナメトンリア、コンバンワ、ナメトンリア、コンバンワ、ナメリガ、オヤスミナサイ、オヤスミナサイ、アイテママ、オアトゥガウヨジネスウィン、おやすみって言ってくれやれ。おやすみ。おやすみ。おやすみ。こんないろあびえそうも言わべね。じあんろあとが言わてろべ。おやすみなさいのも言わじん。おやすみろれ。言わろやばれの。だそういん。あげろ。ディサーてねれ。だけべてねれ。そうろしん。ディサーりりをちゃため。なおそうもの。ဒီကိုကကိုပင်နာသူကဂျပန်မမဟုတ်လို့ဂျပန်စာလေးရာနေရဲ့လူမဟုတ်လို့မပြောကျင်တော့မနေ့ကင်းတွင်းခေါင်းထဲမှာအာဒါမနေ့ကင်းချင်းဆိုရင်စိတ်ထဲမှာပေါ့ရှက်ရင်တော့မှကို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 တယောက်တည်းကိုလေးချင်းလို့ရပါတယ်ဘသူမှလူရှိမှမဟုတ်ဘူးလူမရှိလည်းကိုပါကိုလေးချင်းလို့ရပါတယ်ဒါရှိလို့ဒီလေညာတော်အဖြစ်တနန်းနေတက်ခဲ့ရတယ်ဒါရှိကအပေါင်းသင်းဖွဲ့တဲ့လူထဲမှာတိတ်ပြီးတော့မပါဘူးပေါ့နော်ညာတော်အဖြစ်ဒီရင်ကုန်နှုတ်ပိတ်ငင်းငင်းနေတဲ့ပါတရီစစ်စစ်နေတဲ့လူမှာပါတယ်ပေါ့အဲ့တော့အပေါင်းအသင်းလည်းမဖွဲ့တတ်တော့အပေါင်းအသင်းလည်းမရှိနှုတ်ဆက်မဲ့လူလည်းမရှိဘူး
ดามิจิบันสกาโรยาดอาพิโนจอนายสุนัยพิลาเกเรบาจังเลสุนัยเดียวเทลิเจมาเรกูอากูกูวาเรนาซงมันจีวาอเบียมากูชีเรมันเนมากูชีเรเนียบิโอลุยาวาเรอลุนีเนเวลิเจงเอราวาอโรมันเนคิเอียทายเนนาเตมาวามันจีมาวามันเนมากูเนกูเนตุเนมันเนียกูเนตุยเรโซลูชินอุฮายอกุไซมาสลูบิโอไลวาเชสยามลูบาวกูเดียวเทดีรามลูอะไรใจโนเชสยามลูบาวอุฮายอกุไซมาส โอไฮโอกุไซมัสโอไฮโอกุไซมัสกูเชนนี่ลูกกูจะกำเบียวหน่อยบดูมาเมื่อกี้กูไม่เชนนี่เว้ยกูเบียวหน่อยมากูดูอะไรชิมาลีถ้าจำไม่ลูกมันเนี่ยเขียนกูบอกกูแมนจีมันเนี่ยเขียนแมวจีโอไฮโอกุไซมัสนิงลาบะนี่เลยเกินส่วนคนอีจีวะยันนี่ส่วนคนแบงวะไอโดเมส่วนโอยาสุมินาไซตัวมาหกโอยาสุมิลูกเบียวใจยาวเนาะแต่ส่วนนั่นมันอะไรสักอย่างนั่นมันอะไรนั่นมันอะไรบาลีเลยส่วนแต่คู่เจนี่พับบาเม ดาลีกาสีบาสีกูนั่นเช็ดเดินหาเลยนั่นเช็ดเดินหาด้วยอัตเตนพิยามะสีสีสุราสาลัยเลยสาโกอัตเตนพิยาซาสุโรซาจีซาจีจีโอมาจากกระทาเลยจีเนียในกระทายยังอ้อมากระทาโรอัตเตนปองพยามะจียาจียาลุมพยาวูจีเนียในปองเนสุโรจ้าจีไอยาจีวายเอไอยา ปองท้ายไอ้เต็มเพียวสุรจีวายอีสุยจ้าจ้าดาลียามะจ้ามะดาลียาตะดาลียาอะดาลียาชีดาลียาตะเราพลายโดจ้าจ้ามาดาอาชิตะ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  จ้าสุราเกวโนแต่ขาลิจายเกมาดาอัชตะมาดาอัชตะกะมันนั่นทำมาดุยเมโนจ้ามาดาอัชตะมันนั่นเพิ่มมาดุยเมโนจ้ามาดาอัชตะอ๋อเด็กเอลูกบอกโนกูเนตุเนี่ยมันนั่นเพิ่มมาดุยบุสุลูชินอัชตะลิวพิวไลจ้ามาดาจ้ามาดาช่วยมาดาเราไม่เทวจ้า จ้าจ้าเอเดียเบตตาสุริพงษ์นั่นอยู่ลีเล่เป้าเดวโนแต่ขาลิจายสาดุนเนลดุนเนลมาดูเราโกเรียสามาติงเอร่าจ้ามาดาอัชตะจ้ามาดาอัชตาโรติงเอร่าอังกฤษแสดงตัดเดตัดเดโดพีน่าแกงกังเจโนแกงกังเจโนพีกายจาริติงเอจีนจะเป็นมาพินีโกดูลิจินเซียพอลียาตัวเราโบโนตัวเล่อังกฤษลูกกังกังมาบิโอเดโกเล่อังกฤษตินันนัดเดอังกฤษลูกมาบิโอจีมาบิโอเจโนตุเนกูเนบิโอบัวเล่จะเป็นลูเบชิโรจะเป็นลูนกเซจาริแกงเงี้ยนิสุลูชินตุสียันเนกูบาจาริสุนจ้า จ้าไปจ้าเลยเราโคดีเกล้าเราจ้ามาดาอัชตาแล้วด้วยมาเราตัดตาสูรุชินจ้าตะคนในพิโอเลียเรียบร้อยเนาะจ้าตัดตาสูรีพงษ์กันอยู่เลยเราหน้าส่งตะคุทาลียาอะทาลียาอะทาลียาอะทาลียารีอารีทาลียาค่ะค่ะกูในชาเดนเนาะค่ะไรเงี้ยนี่อัตเตนเบียนเนาะค่ะอารีกะอารีกะทาลียาโต อันนั้นมาอุสุเรศกลงนี้ไปอันเดนชีสเวมสเวสนาโรตาชีสเดโตสุโรไลงาไลสุโรอันเดนชีสเวโตโตกันอันเดนชีสเวโรโตอาริกาโตอาริกาโตโคโกนัชเดนโนโกซาอิมาเนสุเนบาวิมัสอาริกาโตโกไซมัสอาริกาโตโกไซมัสอาริกาโตโกไซมัส อาริกาโตกุไซมัสอาโบะว่าโอฮายโอกุไซมัสลูเวตูดีเลเวโกเจซูเตียร์เรลูกาเยรูดันรูตั้งเงี้ยเจนลูกปงนั้นมีพี่เนี่ยอาริกาโตอาริกาโตแต่ว่าเดี๋ยวเนี่ยเทียบเลยอะไรบ้างเนาะอ่ะพี่ส่งเบอร์เจนเนาะอาริกาโตกุไซมัสอาริกาโตกุไซมัสแต่ส่วนนี้ช่างมีอุตมิตรว่าอะไร ปารีเดนวาเลส่วนมันแน่นนี่เลยเนี่ยนี่ยาด้วยบรูบิโอมาเลยมันแน่พามาด้วยเมส่วนบรูโนเซมาเลยเนี่ยเจสุเดมาเลส่วนบรูบิโอจามาเลยบ่เนาะที่สกลงนี่เดียดีช่างมีว่าแต่นี่มาแต่มีว่าโหแต่มีว่าเจนดีบ่ด้วยบ่ด้วยอามาว่าถ้าจะมาลุจะท้าว่าสามีเว่ยพายมุบ่าวจะเป็นซาเตเมส่วนที่ช่างมีว่าจะเป็นมีวิสิกาโกสิกาขณะทั่วโกทั่วอเมริกาว่า วิดีโอเอซามาเลยดินนกเสือสกาเรียเปล่าเอเยจีจังอูมาลีเนี่ยเจ้าตัวบิดาพี่ตัวว่าเลยแล้วจะเป็นลุมยูรีเนี่ยดูเรียกข้ามานกเสือสกาเปียวราดีเชสยามโฮปานกเสือสกาเมเปียวรากามาเชสยาลุมาทาวานอกจากอูมาตะคุเปียวบ่าวเมแต่ชีดีโยมาปัตมาซงซาเซเนนีกาโยมนักการตะคารีโอพูนานีเทมากงโนอิสุโรเจียวา
อาลงอ่ะกูเยี่ยชีอาซีเนียกูเรียมาเรียกงงว่ามันไหนเขียนยงเดียร์อะไรสิโรโอไฮโอกุซายมาสูบิโอแต่เจนี่วันวาเรอแท้มาเจนี่อามาเรียกงงว่าเลยลูเรียกงงว่าเลยโอไฮโอกุซายมาสูบิโอแกนุสเดตรูดว่ากับพ่อแม่ทุ่งจันทร์ลูเบกูดว่าจารอเลย เปลี่ยนเลยตัวทำไม่ใช่หรอภาษาการเสียบาร์เร่พี่โดนนั่นคือว่าแต่ข้ามามีอย่างผู้เรียนแต่ข้ามามันมีผู้เรียนรู้เดียวกูมีเงาว่าสูบีนกเสียร์ได้แต่เกษตรได้ไหมไม่เยี่ยวเอาบ่เนาะอะไรอาลงอะไรนกเสียบีกวนวาร์เร่กูว่านกเสียบีภาษาบีกวนวาร์เร่แต่เป็นไม่พิจิตรเนาะกูว่าเชื่อลุงมาเปลี่ยวมีละกูมาเปลี่ยวมีไอ้มาเปลี่ยวมีละมาปูวิโรหลังเชื่อพวกกลางนี่บาร์เร่เปลี่ยวตัวเรียนรู้เรียนเชื่อเสียมหัวบุรู้อาลงจารย์มากูเดียวเทมา
မပြောတာကမှရှက်စရာလို့မှတ်ထားပါနော်ဒါကြောင့်ဒီနေ့ဗီဒီယိုဖိုင်လေးကိုတခြားကြည့်မယ်တခြားကြည့်ပြီးတခြားချက်ထားပါနေ့စဉ်ဘဝမှာပြောပြအောင်လေ့ကျင့်ပြအောင်လေ့ကျင့်ပါဘယ်သူနဲ့မှပြောစရာမလိုအဖို့ရှိမှတွေမရှိမှတွေခေါင်းထဲမထည့်ပါနဲ့ကိုတယောက်တည်းပဲလိုပါတယ်ကိုတယောက်တည်းနဲ့ပြောခြင်းစိမ့်နဲ့စားချက်ထားဖို့အချက်သုံးချက်ပဲလိုပါတယ်ပေါ့နော်နောက်ဆုံးတစ်ခေါက်အတန်ချပေးပါမယ်နော်မနက်ခင်းတွေ့ရင် Ohayo gozaimasu Ohayo gozaimasu Ohayo gozaimasu အတူကောက်ဆိုရင် Ohayo Ohayoနေ့လည်ခင်တွေ့ရင်ခွန်နီချီဝါခွန်နီချီဝါခွန်နီချီဝါညနေခင်တွေ့ရင်ခွန်ဘန်ဝါခွန်ဘန်ဝါခွန်ဘန်ဝါညဘက်အိတ်တော့မယ်ဆိုရင်အိုယာဆူမီနာဆိုင်အိုယာဆူမီနာဆိုင်အိုယာဆူမီနာဆိုင်ကဲမနက်ဖမတွေ့မယ်နော်ဂျမာတာအရှိတဂျမာတာအရှိတဂျမာတာအရှိတကျေးဇူးတင်ပါတယ်အာရီဂါတိုဂိုဇိုင်းမတ်အာရီဂါတိုဂိုဇိုင်းမတ်အာရီဂါတိုဂိုဇိုင်းမတ်ဒါလို့ဆိုရင်တော့ထပ်ခါတခါချက်ပြထားတော့ကြာချပြထားတော့ရမယ်လို့ထင်ပါတယ်ဒီနေ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးတဲ့အတွက်လည်းအာရီဂါတိုဂိုဇိုင်းမတ်ကဲဒါဆိုလို့ရှိရင်ဂျမာတာအရှိတမနက်ဖမစက်တွေ့ပါမယ်နော်